မင်္ဂလာပါရှင်တန်လွင်တိုင်းရဲ့ဂျွန်လာ30ရက်နေ့ညရှင်နိုင်ထီနောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါကျမမေမီမင်းညိုပါဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့မိုင်းခွဲခံထားရတဲ့ဂျုံအိတ်တရားကိုစစ်ကောင်စီလာမပြင်းသေးတဲ့သတင်းစစ်တပ်ကလူသတ်မှုမတိမ်မှုအပါအဝင်ဆေးရဇဝေမှုတွေပုံမှုကျူးလွန်လာတယ်လို့ WIWM ဆိုထားတဲ့သတင်းတွေနဲ့အတူမုခမုံတိုင်းတိုက်ခတ်ပြီးနှလားကန်အထိရခိုင်မြောက်ပိုင်းမှာအကူအညီမလုံလောက်လို့စီမံကိန်းချမှတ်လုပ်ဆောင်ပေးဖို့ဒေသခံတွေတောင်းဆိုခဲ့တဲ့တဲ့တင်မွန်ပြည်နယ်မှာတိုက်ပွဲတွေပုံမှုပြင်းထန်လာနိုင်ဆိုတဲ့တဲ့တင်အပြင်နိုင်ငံတကာတဲ့တင်တွေမှာတော့ Facebook အသုံးပြုခွင့်ပိတ်ပင်မယ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ချိန်ချောက်ခဲ့တဲ့တဲ့တင်တရုတ်သရှုံမိုးပြန်ပူပေါင်းကအမေရိကန်ရဲ့အချက်အလက်တွေကိုစုဆောင်းနိုင်ငယ်ခြင်းမရှိလို့ပင်ဒဂွန်ပြောဆိုခဲ့တဲ့တဲ့တင်အပြင်အနာဒိန်ကာလာတပ်ဖြတ်ဖန်စီခံရတဲ့ပြည်သူတွေရဲ့အချက်အလက်တည်နေမိုးလေဝသတည်နေကိုရှုစားကြရမှာပါမွန်ပြည်နယ်ဘီးလင်းမြို့နယ်နဲ့တထုံမြို့နယ်အဆက်ကမိုင်းခွဲခံရပြီးနောက်ပျက်စီးသွားတဲ့ဂျုံအိတ်တရားကိုဒီနေ့ဂျွန်လာ30ရက်နေ့မနက်ပိုင်းအထိလာရောက်ပြုပြင်မဲ့သူမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဂျွန်လ29ရက်နေ့မနက်စောပိုင်းကတရားမိုင်းခွဲခံရခြင်းမှာလိုင်စင်မဲ့ကတင်သွင်းလာတဲ့ရဲနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတထုံမျိုးနဲ့ဥပဒေအရာရှိကောင်းမောင်းသူတဦးသေဆုံးထားပါတယ်။မိုင်းခွဲခံရပြီးနောက်ပြိုကျသွားတဲ့တရားနေရာကိုတတိပေးလမ်းညွန်ဆိုင်ပုတ်တွေသာချထားပြီးလာရောက်ပြည့်ပြင်းတာမရှိသေးတဲ့အတွက်ခီးသွွားကားတွေဟာမပြည့်စည်သေးတဲ့တရားဘက်ခြံကနေသာတစည်းချင်းဖြတ်တန်းသွားလာနေကြရတာပါ။တရားမိုင်းခွဲခံရပြီးနောက်လာစစ်ဆေးတဲ့တထုံမျိုးနဲ့တနေမှုပုံမူကြီးအောင်အောင်ဟိန်အပါအဝင်ရဲနဲ့ဌာနဆိုင်ရာပူပေါင်းအဖွဲ့ကိုကာကွယ်ရေးတပ်ဖွဲ့တွေကဒရုန်းနဲ့ထပ်မံတိုက်ခိုက်ခဲ့တဲ့အတွက်ခရိုင်လန်းဦးစီးဌာနမှုနဲ့ထွေအုပ်စည်းတို့တိစုံသွားပြီးတထုံတနေမှုအပါအဝင်26ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗါးအဲ့ဒီလိုလာစစ်ဆေးတဲ့အဖွဲ့တွေတိုက်ခိုက်ခံရတဲ့အတွက်တရားလာထပ်ပြင်းတဲ့သူတွေလည်းထပ်မံတိုက်ခိုက်ခံရမှာကိုကြောင့်နေရကြောင်းလာရောက်မပြုပြင်တာဖြစ်နိုင်တယ်လို့ဒေသခံတအူကတန်လွင်တိုင်းကိုပြောပါဗါးပြိုကျပျက်စီးသွားတဲ့ကျုံအိတ်တရားဟာရန်ကုန်မော်လမြိုင်ကားလန်ကအရေးပါတဲ့တရားတစင်ဖြစ်ပြီးလက်ရှိချိန်မှာတော့ခီးသွွားပြည်သူတွေနဲ့ကုန်စီစီစဉ်မှုတွေအချိန်ပိုကုန်နေတယ်လို့ပိုပြီးအခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့သူကပြောပါသေးတယ်။ကျုံအိတ်တရားဖောက်ခွဲဖျက်ဆီးမှုဟာစရေအရာစစ်ကောင်စီတရဲ့ထောက်ပို့လမ်းကြောင်းကိုဖျက်တောက်တာဖြစ်တယ်လို့ KNU သထုံခရိုင်မိဖက်ရေးရာကြီးကြပ်ကောက်ကဲမှုကော်မတီဥက္ကဋ္ဌကပြောထားပါတယ်။ဒီဖြစ်စဉ်ကြောင့်မွန်ပြည်နယ်တထုံခရိုင်နယ်မှာတိုက်ပွဲတွေပုံမှုပြင်းထန်လာနိုင်တယ်လို့လေလာသူတွေကသုံးသပ်ထားကြပါတယ်။ပြည်သူတွေကိုအာဏာသိမ်းစစ်တပ်ကလူသတ်မှုမတိမ်မှုအပါအဝင်ဆေးရဇဝတ်မှုကျူးလွန်တာတွေပုံမှုများပြားလာတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးအဖွဲ့ WIWM ကဂျွန်လ29ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်။ဒီကြောင့်ကိုအေမီယောင်ကပြောပြထားပါတယ်။စစ်ကောင်စီကနိုင်ငံတော်ဝန်လူသတ်မှုမတိမ်မှုညှဉ်းပန်းနှိပ်စက်မှုတွေပြင်ဥပဒေမဲ့ထောင်ချတာတွေပါဝင်စစ်ရာဇဝတ်မှုတွေကိုတည်တည်တသာကျူးလွန်နေတယ်လို့ဆိုထားတာပါပြည်သူတွေကိုကျူးလွန်ထားတဲ့စစ်ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးခိုင်လုံတဲ့ထောက်ထားတွေရရှိထားသလိုအသေးစိတ်ချက်လက်တွေကိုတော့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးဘွဲ့ရဲ့နှစ်ပတ်လည်အစည်းအကစားမှာဖော်ပြသွားမှာဖြစ်တယ်လို့သိရပါတယ်စစ်ရာဇဝတ်မှုတွေကိုသတင်းရင်းမြစ်900ကျော်ကရယူထားတဲ့ချက်လက်တွေနဲ့တပ်သေး200ကျော်ရဲ့ဖတ်ဆိုချက်တွေပါဝင်ပြီးအဲ့ဒီတွေကခိုင်ခိုင်လုံလုံအမှုတွေ135ခုကျော်ကအချက်လက်တွေကိုလည်းလူခွင့်ရေးကောင်စီကိုအစီရင်ခံစာတင်သွားဖို့ရှိတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေတိတိတသာလိုသက်လာတာကြောင့်အစိုးရဆုံးဖြစ်ရက်တွေနဲ့ကျူးလွန်ခံရသူတွေပေါ်တက်ရောက်မှုတွေကိုစုံစမ်းစစ်ဆေးတာတွေအဓိကလှုပ်ဆောင်နေတယ်လို့ IMM အဖွဲ့ကတည်ပြထားပါတယ်။ဒါ့အပြင်စစ်ကောင်စီကျူးလွန်ခဲ့တဲ့ရိုဟင်ဂျာတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့ကိစ္စတွေကိုလည်းစုံစမ်းစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးအဖွဲ့ဟာလူရင်းကြရီပေါ်စစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတက်တဲ့အချက်လက်စူးစမ်းဖို့အတွက်လွန်ခဲ့တဲ့2018ခုနှစ်မှာလူခွင့်ရေးကောင်စီကဖွဲ့စည်းပေးထားတာဖြစ်ပါတယ်။ထမ္မဘီစစ်ကောင်စီကအာဏာသိမ်းထားတဲ့189ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစကောင်စီကြောင့်နိုင်ငံအဝမ်းမှာအာဏာသိမ်းမှုဖြစ်ခဲ့တဲ့189ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ3928ဦးအထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ23644ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ4356ဦးရှိလာပြီးဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ65ဦးရှိကဖမ်းဆီးခံထားရသူ400ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစီစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြရတာဖြစ်ပါတယ်
မြန်မာနိုင်ငံမှာ15နှစ်အတွင်းအပြင်းထန်ဆုံးအဖြစ်တက်ခတ်ခဲ့တဲ့မုခမုံတိုင်းအတိကကြာရောက်ခဲ့ရာရခိုင်မြောက်ပိုင်းကဒေသခံတွေဟာမုံတိုင်းတိုက်ခတ်ပြီးနှစ်လနီးပါးကြာတဲ့အထိအိမ်အမိုတွေစားစရာတွေနဲ့အခြေခံလိုအပ်ချက်တွေကိုထိတိယောက်ယောက်မရရှိသေးလို့စစ်ကောင်စီအနေနဲ့မုံတိုင်းဘေးတန်းကိုအပြသဘောမဟုတ်ပဲထိရောက်လိနေတဲ့စီမံချက်တွေချမှတ်လုပ်ဆောင်ပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့ကိုအသက်ကတင်ဆက်ပေးထားပါတယ်ရခိုင်မြောက်ပိုင်းမှာမေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မုခမုံတိုင်းတန်တင်ပြည်သူသက်တမ်းခွဲကျော်ရှိနေပြီးနေအိမ်2,800ကျော်ထိခိုက်ပျက်စီးခဲ့ရတယ်လို့ရခိုင်တပ်တော် AA ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယူကထုတ်ပြန်ထားတာပါမုံတိုင်းတန်လူဦးရေရဲ့30ရာခိုင်နှုန်းလောက်ကသာရေပေါ်အကူအညီရရှိနေပြီးကျန်80ရာခိုင်နှုန်းလောက်ကဟာအကူအညီတွေလိုအပ်နေဆဲဖြစ်တယ်လို့လည်း AA ကပြောကြားထားပါတယ်အခုလက်ရှိချိန်ကြီးတော့အဆင်ပြေပါလို့သာဘာမှစင်ပြည်မရှိသေးတာအရင်တော့အတိုင်းပဲဖြစ်နေတော့ဘယ်တို့လေဦးရှင်ကြီးလိုင်းသုံးလို့မရသေးဘူးသင်္ကန်းချင်းရင်းနေဆိုရင်လိုင်းတော့တက်လို့မရအောင်အင်တာနက်လိုင်းမမီတာလည်းဒီဖုန်းလိုင်းမမီတာလည်းဖြစ်တော့ကလေးတွေလည်းကျောင်းတက်ရတယ်အခက်အခဲကြီးနေတော့မယ်တို့ကျောင်းနေမပြေမဆင်နိုင်သေးဘူးအရင်စီမံကိန်းတစ်ခုလောက်အောင်ရဖို့လက်မှုတိုင်းဖြေရှင်းနေဆိုတော့လက်မှုတိုင်းကြီးကတော့အဆင်ပြေမှာမဟုတ်ဘူးအဲ့ဒီထဲမှာ NGO တွေဘာတွေကိုလည်းဝင်ခွင့်ပါညာဖိတ်ထားတယ်ဘလို့ပါညာဆိုတော့ဘလို့လို့ပြင်ဆင်ပြီးမှလည်း NGO လည်းဝင်ခွင့်မရပိတ်ထားတယ်။နောက်ပြီးတော့ NGO တွေနောက်ပိုင်းတော့ပြန်ပြေလျှော့ပြီးတယ်ဆိုလည်းတဲ့ချိန်မှာလုပ်ဖို့ဆိုရင်ဟာအများကြီးလုပ်ပြရမှာနိ။မုခဆိုင်ကလုံးကြောင့်ထိခိုက်ခံရမှုတွေအတွက်လူမှုကူညီကယ်ဆယ်ရေးတွေရောက်ရှိဖို့အတွက်အဓိကအဟံတာကလူလက်စွာသွားလာခွင့်ကိုစစ်ကောင်စီကဟန်တာထားတာဖြစ်တယ်လို့မုခမုံတိုင်းဘေးအတွက်လူမှုကူညီကယ်ဆယ်ရေးတွေဆောင်ရွက်ပေးနေတဲ့စစ်သွေးဒေသခံကုံမင်းပါချေကတန်ရင်တိုင်းကိုပြောပါတယ်။ဒီရောမရနိုင်တဲ့ပြဿနာကဒီဒီလက်လက်စာတော့လာခွင့်တို့ပြင်ပေါ်တော့တာစီမုန်တာရရှိတယ်။ဆောလမီတွေဖြစ်တဲ့ခါမှာဟိုကိုကြီးပစ္စည်းလုံးငယ်စီလေးကိုဟိုနည်းနည်းဆက်ဆက်နဲ့တတိယဟိုအကုန်လုံးကဘာဖြစ်အောင်လုပ်နိုင်တဲ့ခက်ကြီးရဟိုခက်လို့ရတဲ့ပုံစံကမရှိဘူးလေ။အဲ့လိုမျိုးခက်ကြီးတော့ရှိဘူး။ဒါဆိုရင်အဲ့လိုမျိုးတော့ပြောလို့ရတယ်စစ်ကောင်စီဟာမုခမုံတိုင်းကျောက်အိုးအိမ်အဆောက်အဦတွေပျက်စီးသွားခဲ့ပြီးဆန္ဒရိုက်ခါတွေအရေးပေါ်လိုအပ်နေကြတဲ့ရခိုင်ပြည်နယ်မှာကုလသမဂ္ဂနိုင်ငံတကာနဲ့ပြည်တွင်းအဖွဲ့တွေကိုပြီးခဲ့တဲ့ဇွန်လ9ရက်နေ့ကလေးကခကြီးသွားလာခွင့်တွေပိတ်ပင်ကန့်သတ်ထားခဲ့တာဖြစ်ပါတယ်။ရခိုင်နဲ့ချင်းပြည်နယ်မှာမုခမုံတိုင်းတုတ်ပြန်ဆောင်ရွက်မှုအတွက်ကယ်ဆယ်ရေးပစ္စည်းတွေယူပို့ဆောင်ရေးနဲ့ဖြန့်ဝေရေးအစီအစဉ်တွေရဲ့ခွင့်ပြုချက်ကအခုထိဆိုင်းငံ့ခံထားရဆဲဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UN OCHA ကလည်းမကြာသေးခင်ကမှပြောကြားထားပါတယ်။မုခကြောင့်အခြေခံပညာကြောင့်အများစုထိခိုက်ပျက်စီးခဲ့ရတာကြောင့်အခုဇွန်လကျောင်းဖွင့်ရသည့်ရောက်တဲ့အချိန်မှာကျောင်းအနည်းငယ်သာပြန်ဖွင့်နိုင်ခဲ့တယ်လို့လည်းသိရပါတယ်။စစ်ကောင်စီကကျောင်းတွေအကုန်ပြန်ဖွင့်ဖို့ဖိအားပေးခဲ့ပေမဲ့လည်းမြေပြင်အခြေအနေရမဖွင့်နိုင်သေးဘူးလို့လည်းသိရပါတယ်။ဒါအပြင်ဒုက္ခသည်စခန်းတွေမှာလည်းမိုးရေဝင်ရောက်လာလို့ရေကြီးရေရှမ်းတဲ့ပြဿနာတွေ၊ကလေးငယ်တွေရေနစ်တီဆုံရတာတွေ၊အဖျားရောဂါတွေ၊အိမ်သာမလုံလောက်တာတွေနဲ့စားနပ်ရိက္ခာရှားပါးမှုတွေလည်းကြုံတွေ့နေရတာပါ။တော့ကတဲ့စကန်တွေမှာကြုံတွေ့နေရတဲ့အခက်အခဲတွေကိုထိရောက်တဲ့အကူအညီပေးမှုတွေကိုအေအေနဲ့စစ်ကောင်စီနှစ်ဖက်စလုံးထံမှမရရှိဘူးလို့လည်းဒေသခံတွေကပြောနေကြပါတယ်။မုံတိုင်းအလုံးမှာအထွေထွေကုန်စည်ညုံတွေကြီးမြင့်လာလို့ဒေသခံတွေဟာပြိုပြတ်သွားတဲ့နေအိမ်တွေကိုပြန်မဆောက်နိုင်ကြသေးပဲအပြက်စီးတွေကြားထဲမှာပဲနေထိုင်နေကြရပြီးအမိုးအကအကူအညီတွေကိုလည်းအရေးပေါ်လိုအပ်နေကြတာပါ။ရခိုင်ပြည်နယ်မှာမုခမုံတိုင်းကြောင့်ပျက်စီးဆုံးရှုံးမှုတန်ဖိုးဟာကျပ်တန်းပေါင်း920ကျော်ရှိခဲ့ပြီးကွန်ဒီကေဆေရေးအတွက်စစ်ကောင်စီအနေနဲ့7ဘီလီယံချထားပေးတယ်လို့စစ်ကောင်စီကထုတ်ပြန်ထားပေမဲ့အဲ့ဒီထောက်ပံ့မှုပမာဏဟာပျက်စီးမှုတန်ဖိုးနဲ့နှိုင်းယှဉ်ကြည့်ရင်တစ်တထမ300ခန့်တုံးပဲရှိနေတာဖြစ်ပါတယ်လန်နာကိုင်းလှူရှာမှုအကောင်နဲ့မွန်ပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းဒေသတွေမှာစစ်ရေးပုံမှုပြင်းထန်လာနိုင်တယ်လို့ KNU နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တာဝန်ခံတွေကတန်လွင်တိုင်းကိုပြောပါတယ်ဒီသတင်းကို Vicky ကတင်ဆက်ပေးထားပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွေမှာKNL PDF ပူပေါင်းတပ်တွေနဲ့မွန်ပြည်အခြေပြုတော်လှန်ရေးတပ်တွေကြောင့်စစ်ကောင်စီဘက်ကအထင်အားခဲတာပါဒီအခြေအနေတွေကြောင့်စစ်ကောင်စီဘက်ကဘီးလင်းမြို့နယ်အတွင်းကကျေးရွာတချို့ကိုစစ်ကြောင်းထိုးနေတဲ့အတွက်တော်လှန်ရေးပူပေါင်းတပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲတွေဖြစ်လာနိုင်တယ်လို့ကရင်မျိုးသားစီယုံ KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌဘိုးမူစောကျော်မြင့်ကပြောပါတယ်စစ်ကြောင်းကတော့အဲ့ဒီပေါ့အဲ့ဒီနဲ့မင်းညိုဝင်ဟိုဇာမပေါ့ဟိုစစ်ကြောင်းထိုးနေတယ်အဲ့ဒီဇာမပဲတော့အဲ့ဒီဒီလင်းဒီလင်းမျိုးအရှိတ်အဲ့ရှိတ်ကရွာတွေပေါ့အဲ့ဒီဟိုဟိုဟိုကလန်းဒီနဲ့ဒီခရံချိဆက်လမ်းပေါ့နောက်ရှော်ပြအနေပြီးတော့ဟိုဘက်ကိုဟိုဖြစ်ချီခဘက်မှာသွားတယ်လားအဲ့ဒီဘက်မှာအခုဟိုစစ်ကြောင်းအခုဆိုလို့ရှိရင်စစ်ကြောင်းထိုးနေတယ်စစ်ကြောင်းထိုးနေတာကြတော့
ဒီနေ့ကဒီမှုတော့တချီတော့ဖြစ်လာတယ်။ဇောလာ29ရက်နေ့ကတရားမိုင်းခွဲခံရတဲ့ဖြစ်စဉ်အတွင်းတက်နယ်မှုဘိုးမူးကြီးအောင်အောင်ဟင်းအပါအဝင်စစ်ကောင်စီတပ်ရဲအပြင်ဌာနဆိုင်ရာတာဝန်ရှိသူ26ဦးလောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးအသက်အန္တရာယ်စိုးရိမ်ရသူ4ဦးထံမင်းရှိခဲ့တာပါ။ရင်းမြုံနယ်မှာလည်းဇွန်လ25ရက်နေ့ကနေ28ရက်နေ့အထိ4ရက်အတွင်းစစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ် KNLA PDF ပူးပေါင်းတပ်တို့ကြားထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတိုက်ပွဲတွေအတွင်းစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်နှစ်ကရင်ရွာကဒေသခံ3ဦးသေဆုံးထားသလိုထိခိုက်ဒဏ်ရာရရှိသူတွေလည်းရှိခဲ့တယ်လို့သိရပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်ဟာနှစ်ကရင်ရွာတွေစခန်းချလှုပ်ရှားသွားလာနေတဲ့အတွက်တချို့ရွာသားတွေရွာထဲမှာမနေရကြတော့ပဲပြောင်းရွှေ့နေရတယ်လို့ဒေသခံတူကပြောပါတယ်။အဲအဲ့လိုပေါ့ပြန်လာတယ်လူတွေပြန်လာအောင်ပြန်လာတယ်လူတွေမပြန်လာ။ရွာထဲမှာလည်းဆိုင်ဖွေးတဲ့ဆိုင်ဖွေးမဖွေးတဲ့ဆိုင်ဖွေး။ပြေးတဲ့လူကပြေး။ရှိတဲ့လူကရှိတယ်။ရှိပိုင်းလူရှိတယ်နောက်ပိုင်းလည်းလူရှိတယ်။ရမကစစ်သားရှိနေတဲ့အတွက်စစ်သားရှိနေတဲ့ရွာသူရွာသားတွေကကြောက်လန့်ပြီးတော့မနေရဘူးစစ်သားရှိတဲ့နီးနန်းမဆိုရွာသူရွာသားတွေကပြောင်းရွှေ့ကုန်တယ်လူတို့နဲ့ခပဝေးနေရမှာဆိုတော့အဲ့အဲ့လူတွေကနေတဲ့လူတွေနေတယ်မနေတဲ့လူကမနေဘူးဒါမှမဟုတ်စစ်သားရှိတဲ့နေရမှာတော့လူတွေကမနေရဘူးလုံးဝဘူးဒါအပြင်စစ်ကောင်စီတပ်ဟာနှစ်ကရင်ရဲစခန်းကိုတော်လန်ရေးပူပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ပြီးနောက်ဇွန်လ29ရက်နေ့မနက်ပိုင်းမှာကျေးရွာထဲတနက်ပြဖောက်ဝင်ရောက်လာပြီးနောက်ဒေသခံတွေကိုလိုက်လံဖမ်းဆီးတာတွေလှုပ်ဆောင်နေတယ်လို့သူကပြောပါသေးတယ်။ပြီးခဲ့တဲ့ဇွန်လ18ရက်နေ့ကစပြီးတော်လိုင်းအင်အားစုတွေဟာမော်လမြိုင်ရေးတဝဲအမှတ်၈ပြည်တော်စုလမ်းမကြီးကိုထိန်းချုပ်မှုတွေလှုပ်ဆောင်နေတာဖြစ်ပါတယ်။အဲဒီလို KNLA PDF ပူးပေါင်းတပ်တွေနယ်မြေစိုးမိုးရေးလှုပ်ဆောင်နေတာကြောင့်စစ်ကောင်စီဘက်ကတံပြန်ခန့်စစ်နဲ့တိုက်ခိုက်နေတဲ့အတွက်ရေးမြုံနယ်အတွင်းစစ်ပွဲတွေပုံမပြင်းထန်လာနိုင်တယ်လို့ရေးပကဖတာဝန်ခံဘိုးရန်နိုင်ကပြောပါတယ်။ဟုတ်ကဲ့ဒီရေးမြုံနယ်အတွင်းမှာတော့ဒီဟိုဘယ်လိုပြောမလဲပြင်းထန်ဟိုပါပေါ့နော်ဒီစစ်ပွဲကတော့ပြင်းထန်လာနေဖို့ရှိတယ်။ဒါဘာကြောက်လဲဆိုတော့ဒီအခုကျွန်တော်တို့ဒီKNLP တပ်ပေါင်းတပ်ဖွဲ့တဲ့မှာဆိုတော့ကျွန်တော်တို့ဒီနေနေစုမှုရေးကိုကျွန်တော်တို့စတင်ချဲ့ထွင်နေပါပြီ။အဲကိုသူတို့ဘက်ကလည်းဒီဟာကိုအင်အားသုံးပြီးတော့အာသူတို့ဒါကိုတံပြန်အခုပေါ့နော်သူတို့ကတံပြန်ခန့်စစ်ဘောနဲ့သူတို့ကဒါကိုကျွန်တော်တို့ကိုတိုက်ခိုက်တဲ့ရှိတယ်။သူတို့ကအဓိကအာလက်နက်ကြီးရယ်လေးချောင်းရယ်ပေါ့နော်သူတို့အဲကိုအားကိုးကြတယ်ဟုတ်ကဲ့။အော်ကျွန်တော်တို့ဘက်ကပြင်ဆင်နေတာကတော့ပြင်ဆင်ထားတာတော့ကြာပြီဗျအခုမှပဲဒါကိုအကောင့်ထဲပို့တာပေါ့နော်ဒီနောက်ပိုင်းဖြစ်လာမဲ့ဒီဟိုစည်ရအချိန်ကြီးကကျွန်တော်တို့ဒီပြူဟာတွေပြောင်းလဲပြောင်းလဲနိုင်တယ်ပေါ့နော်တဲ့အဓိကကျွန်တော်တို့ဒီအထက်ကဘယ်လိုညွှန်ကြမလဲပေါ့ဟုတ်ကဲ့တထုံခရိုင်တွင်းကစက်ကောင်စီတက်စကန်3ခုအပြင်ရေးမြို့နယ်နဲ့တန်ဖြူစရက်မြို့နယ်တို့မှာလည်းနယ်မြေရေးစကန်6ခုထဲမှနေလက်လွတ်ထားရပြီးကျေးရွာကြီးတချို့ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေထိန်းချုပ်လှုပ်ရှားနေကြတယ်လို့သိရပါတယ်။မွန်ပြည်နယ်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဖြစ်တဲ့ကရင်မျိုးသားစီယုံ KNU ထိန်းချုပ်နယ်မြေနဲ့မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေတွေရှိနေပြီးအဲ့ဒီထဲက KNU ထိန်းချုပ်နယ်မြေတွေမှာ KNLA PDF ပူးပေါင်းတပ်တွေကစီရင်အရှိန်မြင့်တင်နေတာဖြစ်ပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ကမ္ဘောဒီးယားဝန်ကြီးချုပ်မစ္စတာဟွန်ဆန်ရဲ့နိုင်ငံရေးအတိုက်ခံတွေကိုသွေးထက်သန်ယူဖြစ်အောင်လုပ်မယ်လို့ချိန်ချောက်ထားတဲ့ဗီဒီယိုတစ်ခုကို Facebook ကနေဖယ်ရှားဖို့မတ်တာကုမ္ပဏီကပြောကြားခဲ့ပြီးတဲ့နောက်နိုင်ငံအတွင်း Facebook ကိုအသုံးပြုခွင့်ပိတ်ပစ်လိုက်မယ်လို့ဝန်ကြီးချုပ်ကဂျွန်30ရက်နေ့မှာပြန်လည်ချိန်ချောက်ခဲ့ပါတယ်။ဒီသတင်းကိုတော့ကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ဝန်ကြီးချုပ်ဟွန်ဆန်ရဲ့အာဏာရကမ္ဘောဒီးယားပြည်သူ့ပါတီကိုအဓိကဆင်ခေါ်နိုင်မဲ့သူကိုပါတီမှတ်ပုံတင်ခွင့်မပြုဖို့အာဏာပိုင်တွေကညှင်းပယ်လိုက်ပြီးတဲ့နောက်ဒီလိုသတိပေးချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။လာမယ့်ဇူလိုင်23ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲကိုလည်းအတူရောင်ရွေးကောက်ပွဲဆိုပြီးအများကကြေကြေပြန့်ပြန့်မှတ်ယူထားကြတာပါ။ဝန်ကြီးချုပ်ဟွန်ဆန်တင်ခဲ့တဲ့ဗီဒီယိုဖိုင်ကို Facebook ကဖြုတ်ချခဲ့ပြီးအကောက်ကိုပိတ်ပစ်မယ်လို့ Meta ကုမ္ပဏီကကြာတာပတိနေ့မှာကြေညာခဲ့တာဖြစ်ပါတယ်။ဟွန်ဆန်ရဲ့ဗီဒီယိုထဲမှာအတိုက်ခံနိုင်ငံရေးသမားတွေကိုအကြမ်းဖက်မှုတွေပြုလုပ်ဖို့ရည်ရွယ်ချက်တွေရှိနေတယ်လို့ဆုံးဖြတ်ချက်တွေမှာထည့်သွင်းပြောကြားထားတာပါ။
Facebook ကိုကာလရှိကြအသုံးပြုသူတဦးဖြစ်တဲ့ Mr. Honson ဟာဒီဖြစ်ရကြောင့် Facebook တုံးဆွဲမှုကိုရပ်တန့်ပြီးအကောက်ကိုဖျက်ပစ်မယ်လို့ကြာတာပတိနေ့ညကပြောကြားခဲ့ပါတယ်။ကမ္ဘောဒီးယားနိုင်ငံရဲ့ပါဆက်ပြည်နယ်မှာရှိတဲ့အထယ်ချုပ်လုပ်သားတွေကိုဟွန်ဆန်ကပြောကြားရမှာတော့နိုင်ငံအတွင်းမှာရှိနေတဲ့ပြည်သူတွေအနေနဲ့ပြည်ပြေးနိုင်ငံရေးသမားတွေနဲ့ဆက်သွယ်မှုကိုကာကွယ်နိုင်ဖို့အတွက် Facebook ကိုကာလတူဒါမှမဟုတ်အမြဲထာဝရပိတ်သွားမယ်လို့တတိပေးထားပါတယ်။ခုခုကိုအထင်မကြီးကြပါနဲ့။ခင်ဗျားတို့ကတိုင်းတစ်ပါးမှာနေနေတာပါ။ဆက်သွယ်ပြောဆိုရေးအတွက် Facebook ကိုခင်ဗျားတို့သုံးမယ်ဆိုရင်ကျွန်တော်အနေနဲ့က Facebook ကိုပိတ်ပစ်လိုက်နိုင်တဲ့အခြေအနေမှာရှိတယ်လို့တိုင်းပြည်ကတင်းရှောင်နေတဲ့အတိုက်ခံနိုင်ငံရေးသမားတွေကို Mr. Honson ကပြောကြားခဲ့ပါတယ်။ဒါအပြင်ကမ္ဘောဒီးယားနိုင်ငံသားတွေအနေနဲ့ Telegram, TikTok, LINE, Viber နဲ့ Meta Company ပိုင်း WhatsApp တို့အပါအဝင်တခြား Social Media Platform တွေကို Download ရယူသုံးစွဲကြဖို့ကိုလည်းဝန်ကြီးချုပ်ကတိုက်တွန်းထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို AFP သတင်းဌာနမှမြန်မာကိုကတင်ဆက်ပေးထားပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကအတ္တလန္တိတ်သမုဒ္ဒရာကိုဖျက်ပြီးအမေရိကန်လေပိုင်းနက်ထဲပြန်တန်းခဲ့လို့အမေရိကန်တိုက်လေယာဉ်ကပစ်ချခဲ့တဲ့တရုတ်သရှုံမှုပြန်ပူပေါင်းဟာထောင်လိုင်းရေးဆိုင်ရာအချက်အလက်တွေကိုမစုဆောင်းနိုင်ခဲ့ဘူးလို့ပင်တဂွန်စစ်ဌာနချုပ်ကဂျွန်လ29ရက်နေ့မှာပြောကြားခဲ့ပါတယ်။ဒီအကြောင်းကိုအာသစ်ကတင်ဆက်ပေးထားပါတယ်။မှုပြန်ပူပေါင်းတဲ့တရင်အချက်အလက်တွေစုဆောင်းမှုကိုလျော့ပါစေဖို့အမေရိကန်ကလှုံ့ဆော်ခဲ့ကြောင်းသူကပြောဆိုခဲ့ပါတယ်။Electronic ပစ္စည်းတွေကြီးမားစွာပါရှိတဲ့မှုပြန်ပူပေါင်းကြီးဟာ Alaska မြို့မှတောင်ကာရိုလိုင်းနာသို့အခုနှစ်ဇန်နဝါရီလနောက်ပိုင်းမှာဖေဖော်ဝါရီလအစောပိုင်းထိကိုပြန်တန်းခဲ့ပြီးအရေးကြီးတဲ့စီရေးအဆောက်အုံတွေအပေါ်မှာဖျက်ချော်ခဲ့တာပါဒီလိုအခြေအနေတွေကြောင့်ဘေကျင်းဟာအရေးကြီးတဲ့စီရေးအချက်အလက်တွေကိုထောက်လန်းကောက်ယူမှုတွေပြုလုပ်နေတယ်ဆိုတဲ့ဆိုရမှုတွေလည်းဖြစ်ပေါ်ခဲ့ပါတယ်အဲ့ဒီမှုပြန်ပူပေါင်းကိုတောင်ကာရိုလိုင်းနာကကန်ယူတန်းမှာဖေဖော်ဝါရီလ၄ရက်နေ့ကအမေရိကန်တိုက်လေယာဉ်မှပစ်ချခဲ့တာဖြစ်ပြီးအတနလေးတမုတ်ရာထဲမှာလေ့လာနေတဲ့အမေရိကန်စစ်တပ်ကမီးဗုံးပြန်အပြတ်အစီးတွေကိုပြန်လည်ရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်ရကြောင့်ဘေကျင်းနဲ့ဝါရှင်တန်ကြားဆက်ဆံရေးတင်းမာမှုတွေပုံမှန်ဖြစ်ပေါ်ခဲ့ပြီးနိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကနိုင်ငံဆက်ဆံရေးတိုးတက်စေဖို့ရည်ရွယ်တဲ့တရုတ်နိုင်ငံသို့ကာလရှည်ကြာစီစဉ်ထားတဲ့ဖေဖော်ဝါရီလတွင်ခီးစဉ်ကိုလည်းဖျက်သိမ်းခဲ့တာဖြစ်ပါတယ်။မီးဗုံးပြန်ဟာအချက်အလက်တွေထောက်လန်းခြင်းမဟုတ်ကြောင်းတရုတ်ကငြင်းဆိုထားပြီးအမေရိကန်လေပိုင်းနဲ့အသွင်းတို့လမ်းလွဲဝင်ရောက်သွားတာဖြစ်တယ်လို့ပြောကြားထားတာပါ။အခုလအစောပိုင်းမှာတရုတ်သမ္မတရှီကျင်းဖင်နဲ့တွေ့ဆုံတဲ့ဘလင်ကန်ရဲ့ဘေကျင်းခရီးစဉ်မတိုင်မီမှာပဲအင်ပီတော်ကမီးပုံးပြန်ဖြစ်ရတဲ့ခုလုံးကိုတင်ပုံးချေခဲ့တာလည်းဖြစ်ပါတယ်။တရုတ်ခေါင်းဆောင်ပိုင်းတွေကလည်းမိုးပြန်ပူပေါင်းမှုမှရှိတယ်ဆိုတာအထက်မှာဘာရှိတယ်ဆိုတာနဲ့ဘာတွေဆက်ဖြစ်နေမလဲဆိုတာကိုသိမှန်မထင်ဘူးလို့သမ္မတဘိုင်ဒန်ကဆိုခဲ့ပြီးဒါဟာရွယ်ချက်ရှိရှိလောက်တာထက်ပိုရှက်စရာကောင်းတယ်လို့ကျွန်တော်ထင်ပါတယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှပြည်ညာကိုကားပြီးတင်ဆက်ပေးထားတာပါ။မနက်ဖြန်ဂျူလိုင်လ၁ရက်နေ့အတွက်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်နောက်တောင်လေများတက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံချင်းလေးမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်မှာမုတ်တုံလေးအားကောင်းနိုင်ပါတယ်။မိုးချင်းလေးမှာကချင်ပြည်နယ်၊စကိုင်းတိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ AR တိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာစိစိ၊မကွေတိုင်း၊မန္တလေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျကျနဲ့ကြံသေးတာတွေမှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။မြန်မာပင်လယ်ပြင်ရခိုင်ကမ်းရံမှာအနောက်တောင်ဘက်ကလေဟာတနင်္လာနေ့15မိုင်မှာ -30 အထိတက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျုံပေါ်မုဒ္ဓမကွေနဲ့တနင်္သာရီကံရံတို့မှာအနောက်အနောက်တောင်ဘက်ကလေဟာတနင်္သာရီစင်ပိုင်းမှာ15မိုင်ခန့်တက်ခတ်နိုင်ပြီးလှိုင်းအသင်တင့်ရှိနိုင်ပါတယ်။ဒီမိုလီဝဒအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်တွေဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းရဲ့ညရှင်တိုင်းနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram,YouTube, website, တန်လွင်တိုင်း application နဲ့ည9:00 နာရီ radio ထုတ်လွှင့်မှုအစီအစဉ်တွေကနေလည်းခန်းစားနိုင်ပါပြီရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။